ကျမတော်မူကြပါစားခင်ဗျာဩဂတ်လ6ရက်နေ့လည်ခင်း2နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝေယံပါဝိုင်းမော်မျိုးခလာရ58တရင်းဒီမှာရှိတဲ့ပြည်သူတွေညချိန်မှာစစ်ဘေးရှောင်နေရပါတယ်လော်ဒေါင်းချခံထားရတဲ့ဟ ோம் လင်းမြို့နယ်တွေကကြေးရွာတစ်ခုမှာပြည်သူမပြည်သူတို့ဆိုတဲ့အစီအစဉ်နဲ့အခြေခံစားတောက်ကုန်တွေလှူဒန်းခဲ့ကြတယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်စီရဲ့လူသားမဆန်တဲ့လုပ်ရက်တွေကိုချက်သမရနိုင်ငံရဲ့နိုင်ငံခြားရေးဝန်ကြီးဌာနဒါရိုက်တာကရှုတ်ချကြောင်းပြောဆိုခဲ့ပါတယ်ဒီသတင်းတွေနဲ့တူဒီကနေ့နေ့လယ်ပိုင်း2နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ခါလာရ58တပ်အနီးမှာရှိတဲ့မရိန်ကျေးရွာနဲ့လပန်ကျေးရွာမှာပြည်သူတွေညအချိန်မှာဝိုင်းမော်နှစ်ချင်းအသင်းတော်ဇုံနယ်ရုံးဝင်းအတွင်းကိုတိမ်းရှောင်နေရတယ်လို့သိရပါတယ်မရိန်ကျေးရွာနဲ့လပန်ကျေးရွာတွေမှာတုံးညာဇက်တိုက်ပြစ်ခတ်တန်တွေကြားနေရပြီးတော့ကျေးရွာအတွင်းမှာလက်နက်ကြီးကြားရောက်ပောက်ကွဲတာကြောင့်ဒေသခံပြည်သူတွေထပ်ပြေးတင်းရှောင်နေရတာဖြစ်တယ်လို့ဝိုင်းမော်နှစ်ချင်းအသင်းတော်ကတာဝန်ရှိသူတို့က The 74 Media ကိုပြောပြချက်အရသိရပါတယ်။ညဆိုရင်နေလို့မရဘူး။လပန်ဘက်ကမရင်ရွာဘက်တွေကအကုန်လုံးမြို့ရင်းဘက်တင်းရှောင်ပြီးတော့နေရတဲ့သဘောပါ။ခလာရ58နဲ့ပတ်ဝန်းကျင်ကကျေးရွာတွေအကုန်လုံးကညဆိုရင်အိတ်လို့မရဘူး။စစ်မြေပြင်လို့ဖြစ်နေတာ။အဲဒါကြောင့်ညဆိုရင်မအိတ်ဖဲနဲ့တင်းရှောင်နေရတဲ့အနေအထားဖြစ်နေတယ်လို့သူကပြောဆိုပါတယ်။မောင်ရီပြောစာချိန်မှာခလာရ58တက်အနီးမှာနေတဲ့ဒေသခံတွေအပြင်မြို့ထဲမှာရှိတဲ့အသင်းသူအသင်းသားတွေလည်းဖျားကြောင်ဝင်တဲ့ကိုတင်းရှောင်လာတာကြောင့်အိတ်ဆရာနေရာအတွက်တော်တော်ဖြည့်ရှင်းနေရတယ်လို့သူကဆက်ပြီးတော့ပြောပါတယ်တင်းရှောင်နေရတဲ့ပြည်သူတွေဟာညအချိန်ဝိုင်းမော်နှစ်ချင်းအသင်းတော်ဇုံနယ်ရုံးဝင်းအတွင်းမှာအိတ်ပြီးနေ့အချိန်မှာကျေးရွာကိုပြန်ပေမဲ့ကျေးရွာတွင်းမှာရှိတဲ့နေအိမ်တွေဟာမီးလောင်ပျက်စီးမှုတွေလက်နက်ကြီးကျရောက်ပြီးတော့ပျက်စီးမှုတွေရှိနေပြီးနေအိမ်ပျက်စီးခဲ့တဲ့အိမ်အောင်စု3စုမှာစားဝတ်နေရေးအတွက်အခက်အခဲဖြစ်နေတဲ့အကြောင်းသူကဆက်ပြီးတော့ပြောပါတယ်လက်တလောအခက်အခဲကတော့ကျွန်တော်တို့သွားကြည့်တဲ့အိမ်3အိမ်ကတော့စားဝတ်နေရေးခက်ခဲသွားပြီးအိမ်မီးလောင်သွားပြီးအချို့တွေကတော့အိမ်အစ်စ်ပဲအိမ်ကအမိုးပွင့်သွားပြီလို့သူကဆက်ပြီးတော့ပြောပါတယ်ကချင်လွတ်မြောက်ရေးတပ် KIA ကခလာရ58တပ်ကိုဇူလိုင်လ29ရက်နေ့ညကဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်မှာအကြမ်းဖက်စစ်ကောင်စီတပ်ဟာဩဂတ်လ3ရက်နေ့ညကနေစတင်ပြီးတစ်ဖက်သက်လက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်မှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့မြန်မာပြည်သူတွေပေါ်ကျူးလွန်နေတဲ့အာဏာသိမ်းစစ်ကောင်စီရဲ့လူသားမဆန်မှုတွေကိုချက်သမရနိုင်ငံရဲ့နိုင်ငံခြားရေးဝန်ကြီးဌာနအာရှနဲ့ပစိဖိတ်ရေးရာဌာနကဒါတာမစ္စစ်အဲလစ်ကဇီဂိုဘာကရှုတ်ချပြောဆိုခဲ့ပါတယ်ဩဂတ်လ5ရက်မနက်ပိုင်းကအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ချက်သမရနိုင်ငံဆိုင်ရာမြန်မာကိုယ်စားလှယ်ဦးလင်းတက်နဲ့ချက်သမရနိုင်ငံနိုင်ငံခြားရေးဝန်ကြီးဌာနအာရှနဲ့ပစိဖိတ်ရေးရာဌာနကဒါတာမစ္စစ်အဲလစ်ကဇီဂိုဘာတို့နိုင်ငံခြားရေးဝန်ကြီးဌာနရုံးမှာတွေ့ဆုံပြီးမြန်မာရေးကိစ္စရပ်တွေကိုဆွေးနွေးခဲ့ကြတဲ့အချိန်အဲ့ဒီလိုပြောဆိုခဲ့တာပါချက်နိုင်ငံအနေနဲ့မြန်မာနိုင်ငံဒီမိုကရေစီပြန်လည်ထွန်းကားရေးအတွက်တက်ကြွစွာအားပေးထောက်ခံကူညီပေးသွားမှာဖြစ်ပြီးတော့မြန်မာပြည်သူတွေနဲ့အတူအခိုင်အမာရည်တည်ကြောင်းပြောကြားခဲ့ကြပါတယ်။ NUG ဆိုရကိုဥပဒေကြောင်းအရတရားဝင်ထောက်ခံရေးအတွက်နိုင်ငံတကာဥပဒေပညာရှင်တွေနဲ့တိုင်ပင်ဆွေးနွေးနေကြောင်းကိုလည်းချက်နိုင်ငံဘက်ကပြောဆိုခဲ့ပါတယ်။မြန်မာနိုင်ငံကိုယ်စားလှယ်ဦးလင်းတန်ကလက်ရှိမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့အခြေအနေကိုဗစ်ကာကွယ်ဆေးအပအဝင်လူသားချင်းစာနာထောက်ထားရေးဆိုင်ရာပစ္စည်းတွေအတွက်ချက်နိုင်ငံကကူညီပေးရေးကိစ္စတွေကိုဆွေးနွေးခဲ့ကြောင်းမြို့သားညီရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနကဩဂတ်လ5ရက်ညပိုင်းမှာသတင်းထုတ်ပြန်ထားပါတယ်။အဲ့ဒီတွဲဆုံပွဲမှာချက်သမရနိုင်ငံနိုင်ငံခြားရေးဝန်ကြီးဌာနအာရှနဲ့ပစိဖိတ်ရေးရာဌာနကဒါရိုက်တာမစ္စစ်အဲလစ်ကဇီဂိုဘာအပြင်ချက်သမရနိုင်ငံနိုင်ငံခြားရေးဌာနအာရှနဲ့ပစိဖိတ်ရေးရာအကြီးတန်းတန်ရာရှိမစ္စတာဖီလစ်ကန်တာနဲ့အတူချက်နိုင်ငံခြားရေးဝန်ကြီးဌာနကနိုင်ငံခြားရေးဝန်ကြီးရုံးအဖွဲ့အကြီးတန်းအရာရှိမစ္စတာလူကာစီဂျာတို့လည်းတက်ရောက်ခဲ့ကြပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ဒီကနေ့ဩဂတ်လ6ရက်စကိုင်းတိုင်းဟ ோம் လင်းမြို့နယ်နောက်ခန်းကျေးရွာကပြည်သူ့မှပြည်သူတို့ဆိုတဲ့အစီအစဉ်နဲ့စိန်တရဖူကုံစုံဆိုင်မိသားစုကမှတည်ပြီးတော့ကျေးရွာလူငယ်တွေကဥဆောင်ကကပ်ဘေးကာလအတွင်းအခြေခံစားတောက်ကုန်တွေကိုလိုအပ်တဲ့မိသားစုတွေထံကိုအခမဲ့လှူဒန်းပေးဝေခဲ့ကြတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်အိမ်တော်စု150စာအတွက်ကြက်ဥ4လုံးစီအလူ60သားကြက်သွန်နေ50သားအသားတို့တထုပ်ရှင်းရှင်းခောက်ဆွဲထုပ်တထုပ်တို့ကို3မျိုးစီမျှဝေပြီးတော့လှူဒန်းပေးခဲ့တာပါလော်ဒေါင်းချခံထားရတဲ့မြို့နယ်တစ်ခုဖြစ်တဲ့အပြင်နိုင်ငံရေးအခြေအနေတွေကြောင့်မှဘယ်ကူမှသွာလာလို့လည်းမရပါဘူးအလုတ်ကင်တွေလည်းအဆင်မပြေတဲ့အပြင်တချို့မိသားစုဝင်တွေမှာစားတောက်ကုန်ပစ္စည်းတွေအပြင်ထွက်ဝယ်လို့တောင်မရကြပါဘူးပစ္စည်းတွေလည်းပြက်လက်နေတာကြောင့်မှအချို့တွေငွေရေးကြေးရေးအဆင်မပြေတာတွေလည်းရှိပါတယ်အခုလိုလူတန်းနိုင်တာကလည်းလွန်ခဲ့တဲ့ရက်ကမုံရွာကနေဟ ோம் လင်းကိုစံတက်လာတဲ့တင်းမောပေါ်မှာမှယူထားတဲ့
ကွန်မြူစီတွေပါလာခဲ့တာရှိတာကြောင့်သာအခုလိုလှူဒန်းခဲ့တာဖြစ်တယ်လို့ဒေသခံလူငယ်တဦးကပြောဆိုပါတယ်ဒီကနေ့ဩဂတ်လ6ရက်နောက်ဆုံးသတင်းပုတ်အနေနဲ့မြန်မြို့နယ်တွေကဆရာနာရှင်စန့်ကျင်ရေးတပိတ်စစ်ကြောင်းတစ်ခုကိုလည်းဖွင့်ပြပေးကြပါတယ်ခင်ဗျာဩဂတ်စ်လ6ရက်နေ့လည်ခင်း2နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမဇ္ဈိမကို23နှစ်ပြည့်တဲ့အထိစောင့်မျှော်အားပေးခဲ့ကြတဲ့ပြည်သက်အပေါင်းနဲ့မြန်မာပြည်သူပြည်သားအပေါင်းကိုဗစ် -19 ကောက်ရောဂါကကင်းဝေးကကိုစိတ်နှဖျားကျန်းမာချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ရပါတယ်ထူးခြားတဲ့သတင်းတွေနဲ့အတူကျွန်တော်တို့မကြခင်မှာပြန်လည်ဆုံတွေ့ကြပါမယ်